လီရင်ပြန်ပေါ်ဝဲတွေးဆုံတဲ့တူတူခရီးသွားခဲ့သူကိုသတိရတယ်ထိုင်ကုန်ပိုးတွေရဲ့ရှိပေမဲ့သူလေးကျမပေးကခုံမ၍လူကွယ်အင်္ဂလိပ်လိုပြောသေးတဲ့ခွင့်ပြုပါမင်းကလေးရဲ့တဲ့ကွယ် Excuse me lady မြမပြေးကြီးသားအကိုရဲ့မချမီခရီးစားခဲ့ပါတော့တယ်ကိုတယောက်သေးပဲလာကွယ်သူကပဲစကားဆလာတော့တယ်ကိုကလည်းအလိုက်တင်ကွယ်ပြန်လေစကားပြောရပါတော့တယ်လွိုက်ကိုကွင်းရောက်တော့ကွယ်ဒေးစီပန်းများဆင်းဝဲပြီးတယ်ဟဲဟူကိုအရောက်ဝဲလိမ်မော်ဒီတချင်းလက်ဆောင်ပေးတယ်မမေတ္တပါဘူးတဲ့သူလိပ်စာတင်ပေးပြန်သေးတယ်ရန်ကုန်သို့အရောက်ဝဲလင်းတော်မောင်နဲ့နှစ်ယောက်ကွယ်လိမ်မော်ဒီစာရင်ရရတယ်